အချုပ်သမခရီးသွားများကအဝါရောင်ဂျုံခင်းလွင်ပြင်များကိုဖြတ်သွားနေစဉ်မှာပထမဆုံးမြေပြင်အစွန်းနားတွင်လင်းလက်နေသောအဆက်ကလေးကိုဒံကာတာဟုသတိထားမိကြသည်ကတရာလမ်းဘက်သို့ရောက်လာသောအခါတောင်ကုန်းတစ်ခုအဖြစ်မြင်ကွင်းတွင်ပေါ်ထွက်လာသည်တောင်ကုန်းထိပ်တွင်မိုးဒဏ်လီဒဏ်ကြောင့်အညိုရောင်မွေးချောက်ချောက်အဖြစ်ပြောင်းလဲနေသောအိမ်အိုကြီးကမြက်ခင်အဆက်မှာခက်နွဲ့နွဲ့မှီပြီးရက်တည်နေသည်တစ်ဖက်ဆောင်ပြီးပြိုကျမိကဲ့သို့ထင်ရတော့လဲခိုင်မာတောင့်တင်းသောမိโกခေါင်းတိုင်ကိုခရမ်းရောင်ပန်းနွယ်ပင်တွေကရစ်ပတ်ချီနှောင်ထားကြသည်မိရထားစီလာကြသောခီးသည်များကဒံကာတာကိုရောက်ခါနီးသောအခါတောင်ဘက်အကွေ့ကိုပတ်နေစဉ်ယထာတွဲများရိမ့်ထိုးနေသည်ကိုခံစားကြရသည်ယထာပတင်းပေါင်းမှလမ်းကြည့်လျင်ပြိုကြတော့မီအိမ်အညိုကြီးကိုမြင်ကြရသည်ညာဘက်ဆိုရင်အိမ်ကြီးစီမာမီရောင်ကိုပတ်ဝန်းကျင်လွင်ပြင်များစီမာမြင်နိုင်သည်ခြေပြင်းလာသောပင်လယ်အနက်ရောင်ထဲမှချိနဲ့သောအချက်ပြမီကဲ့သို့စိတ်မနှံ့သောမက်မော်လီဤအိမ်မှလက်ခနဲလက်ခနဲလင်းနေသည်နေဝင်ချိန်မှာတောင်ကုန်းကတူလောင်ယုံတွင်အထိတမြို့လုံးအပေါ်မှာအရေးကြစီတော့သည်တညသောဆောင်းတွင်အချိန်မှာမာတော်ဒန်နိတ်သည်အဝေးပြေးဂရီဟောင်းဘတ်စကား၏ပြတင်းပေါက်မှသူ့မိခင်အိမ်၏အလင်းရောင်ကိုရှာကြည့်နေသည်မကြာခင်ကမိခင်ထံစာရေးခဲ့တော်လဲစာမပြန်သဖြင့်အာတင်ပြီးဖုန်းခေါ်ကြည့်သည်တယ်လီဖုန်းအချိန်မှာခက်ပြက်ပြက်အသံနဲ့မော်လီဒန်နိတ်မှာတယ်လီဖုန်းမရှိတာကြားလှပြီတယ်လီဖုန်းဆိုတာဗမန်းအောင်တိတော့မှာမဟုတ်ဘူးဟုပြောကြသည်ကျမစာရေးပါတယ်သူစာမပြန်ဘူးကျမရဲ့စာကိုသူမရဘူးထင်တယ်ဟုတင်လီကဆိုသည်မော်လီကစာကိုမလုပ်ရမယ်တိမှာမဟုတ်ဘူးဆိုတော့တုံ့ပြန်မှုကိုသာရသည်တင်လီကဒံကာတာကိုပြန်ဖို့ဆုံးဖြတ်လိုက်သည်ခန်းတက်ဆာဂျင်ဖာရက်ကရဲအုပ်ထုပ်ကိုခက်ဖွားဖွားပုတ်လိုက်သည်ကုတ်အင်ဂျီကော်လာပေါ်မှာအချီမြင်လေးကိုလက်နှင့်တောက်ပစ်လိုက်ပြီးမှန်တဲမှာတက်ရက်နေသောသူ၏အရေးကိုအလေးပြုလိုက်ပြီးသူ၏ပြောင်လက်နေသောရဲကားစီသို့ခြေလမ်းကျဲကြီးနှင့်သွားသည်အားလုံးအေးဆေးနေသည်ကိုသိတော်လဲညာဘက်ကင်းလှည့်ရန်ထွက်ရမည်ဖြစ်သည်မြို့သူမြို့သားများကငြိမ်သက်နေကြသည်အမျိုးသားများကအိပ်ပျော်နေကြပြီးနောက်တနေ့ဘောလုံးပွဲမှာအောင်ပွဲခံရင်အခွင့်အလမ်းရှိသောကြောင့်ဖြစ်သည်မြို့လယ်လမ်းမမှာကားကိုရက်ပြီးငွေရောင်ခေါင်မိုးမိုးထားပြီးခေါင်းတိုင်မှာမိโกထွက်နေသောအိမ်များကိုစစ်စစ်ဆက်ဆက်စစ်ဆေးနေသည်ယူနင်းတွေကအဆောက်အအုံများပတ်ဝန်းကျင်တွင်ချွတ်နှင်းဝင်ရောက်နေသည်ဂိတ်တိုင်များနှင့်နယံများတွင်ဝိတ်ဝိုက်စုယုံနေကြသည်တပင်တွေကြားတွင်ပါလွှနူးညံ့သောမန်တက်များကဲ့သို့ဖွဲ့တည်နေကြသည်စတေရှင်ဟိုတယ်မှခက်အုပ်အုပ်စကားပြောသံများပြန့်လွင့်လာသည်သူကရက်ဆိုင်ရှိမှခေါင်းထိုးပြီးရထားသောကားများကိုလေ့လာလိုက်သည်မော်ရစ်မိုင်နာအော့စတင်ပစ်ကပ်ကားကောင်စီလူကြီးပက်တီမင်ဤဝူစလီကားနှင့်ဘျူမော့တို့ဤအဟံကောင်းတော်လဲဟောင်းနွဲ့နေသော Triumph Gloria ကစားရိုက်ရှိမှာ Greyhound အဝေးပြေးဘတ်စကားကြီးသည်တလိမ့်လိမ့်ဝင်လာပြီးရှူးကနေအတန်ပေးပြီးရပ်သွားသည်ကားဤရှိမိများကစာဂျင်ဖာရက်ဤဖြော့တော့သောမျက်နာပေါ်သို့ကြရောက်သွားသည်ခရီးသည်ပါလားဟုအတန်ထွက်ပြောလိုက်သည်ဘတ်စကားဤတကားကပွင့်လာပြီးအထဲမှမီးအောင်၏အလင်းကထိုးထွက်လာသည်ကိုခန္ဓာသွယ်လျသောအမျိုးသမီးငယ်တူနှင်းတော်တဲသို့ပော့ပါစွာဆင်းလာသည်သူစပင်ကပခုံးထက်မှဖြာကျနေသည်ကပ်အုပ်ထုပ်ကိုဆောင်းထားပြီးပုံကြကြချုပ်ထားသောကုတ်အင်းကြီးကိုဝစ်ဆင်ထားသည်သိစမကြတာပဲသူစာချင်ကတွေးလိုက်သည်ကာသမာကနောက်ခံမှတစ်တာတလုံးကိုတည့်ပြီးစာတိုင်းစင်ဝင်အောင်မှချပေးသည်တစ္တာသုံးလုံးတည်ပြီးတော့ကနောက်ဆုံး
Singer who do Swiss alone ye tado a combong the damp is ego tola di. Ki de gato bisigo swabby, chong let desi do gidi. Billy lend a shark gay caddy. Satting out to some day ye you libby, garbo ma bees in libby. Duga garga baitango jadi nin levy, dango shia and now peto uti shoutwa rodi. Do now, my best guardy got set them pimpin in Chakwa Doya. Now, me yaga de pimpi biao dwadi. Do now, my lila do tea them yago jan idy. Emily, Mato Danish bala. Mato got tea lenrigo mien lady. Sajin gale and mien lady. Canadrigo di laya a gongsam yapsinity. Italy twella. Do with some god the galette gens are mahotigo driadi. Mato, nagunni biasi. Do ga sashao nidi. Sajing a she do be do let him a bisigo lansway like the pit. The belle be baladi. The unia de oo sighty daddy. Dinly ga a yayadi and mute the mealy. Sajing a teji and nibi. Sajing a at all so a bisago lend him baby, but cold don't like thee. Bisi miago de kubi de ku ga nao pong de do tebi, din li go de ga puen bidi. Du do mu nin dui te ma pet la ya, bo long guen na do jiao la di. Ngaru ding a jati ya ni yao yao ni bi. Din li ga nyeng ni di. Ming a mel bong a la la. Ok, hu, piep piep si di. Ei ma jata ni ma la. Ma te jati pao. You lay lamaji ma pella doca, jauka ma shi ma peyadi. Diniga daujani, sovvo buemyama, nebua orden si dem yago jaya midi. Chang let dem ma ye goo bang bue eat dem ya, ye goo dem yago jam midi. Sajing a dago si do dwayen, saji dai be ma gui lighti. Diniga saji dai champion ma polish nango the di yadi. A pimbem yakimbo ma twini need we go check a name ye midi. Long get on him ya swaga. Best car gate to yaku gama need to garb in lipo getty. Matayam ya counted to win ya la doca. Do yin de ma so de ladi. Now so ye gadi dangombo do ya be yat dadi. Jinly got to ingo genie the low sergeant ale to go genie. No ne ya da ye. To me game ya lomia, seven yamia, nickly ma ma doga, tea ni babago. Maybe alarm is rabbit to mamma deula. Jamana me dinly, along this yame. Mobia bia lia on my sarting oji libi. Jamami balloon idly. Me and me are pimatra dobu. You see me go rent up or do dim baby. Dinly. Me at Tosaka, they go naveno. Tama ku at Tokama. A mute me with Sari today. Gotta go be a big baby. Lipora Jesu de Mare, who be all like thee. Sarting a garman tra lying, met Molly go bay on a no song drink a valley who sends Adi. Madre mira de nito, she or me. Me messy nigga, ji bay nidi go do didi. Do pion libi. Atso the mare la. Molly inga mau nibi. Bossem shingeto akam ya eat the nem ya ya nidi. Pontu nido ne yango sambi mikalago sha yu pun libi. Mibo go piabi egan nedo wimbi. Mi limbo si do doadi. Biarigo Sanji Lidoka, E. Sanidi. Megan, you can't go down pointy. A ya down now, mammy, may mainly turn Me? Sound deadly, Alma, can't go the cool lula laddy. Painty the Uganga, le pay ye gaya so go so tabby, le moga umbo ma lady. Honey, the besaga midway get though, may navy. Time we need on yellow ya name, eighty nitty. Molly ga se menendu apwa oji. Tu tamigo biolai diga.
您啊，亏也赚啦啦啦！您有路没撇不离，俺路啊没见家啦。都个天尼玛流离稀里很些，来您娘家呗。好在没好拉孬，靠娘比表来比。啊，没有都路啊，这路老家啦啦。妈当兵也被你到来为来一个为查到，来这拍卡上内阿妈包出来的，都来搞为过起来呗。你哪一块皮肤表来的？镇里家都没跟专业拉到 brandy 不能够抽油皮，一毛家里到真家扎衣，买毛里到包叶面个，啊，哪怕人家妈差一笔记的，啊，这妈都把里穿查给的来收的呢，都把这边拉给的来收的个先生里的。阿勇在拉到卡这边查皮。因为不会到庙里许多判官狗庙边里，一天都稳当的。为比如今天妈咪那都不阿咪家人新家里头准备打四个年头的，边个阿咪个先头的，后面阿妈咪得跟着咪个来进的。一出跟那个三个里得里个先撇撇，四家人一百个碰茶的，时间一十比每年里的。吉林拉的铁盆茶杯，布拉刀卡一撇的，现在个拉盆茶杯面个枯柴的，没见过一夜的马水可拉的，一抽干是都穿年穿，再穿年年巴拉的。毛里个店里个三手够吃，才能干的，毛拉刀卡马干的都来的个快靠边要多的，牛买你到的铺面个盆里。啊，有面老面片，几笔哦，很那的。俺看这臭白把户，把那排狗撵，那看我背边一茶嘛，啊，得属于没样的片，不是哈拉的。俺看这个上那个老臭逼，啊，莫尼亚车茶到本来都拆的，哦，你到没给我担心的去茶来的，哎呀的嘛，不是阿龙臭逼的。你出来到卡每一下卡欧面个一看波都衰臭多的，看那家到卡一下来都变可多的，来拍一撮撮个债的，没得面没个那个这边给买到是个龙嘴脸，吃着来来皮的，都一表多到卡真里个弥补个心的，像那个天山里个高边弥补的，没家跟康大妈弥补这路路出来的。看我家妈心里个这种种的比你家的，这看阿瑞不能把这一共碰别来比，爱抽色好，随你到微信，阿微小色一别，这天是阿瑞，帮看瑞，不连瑞，高烧手瑞，十八个了才一别瑞，你比你到看西阿瑞，阿共乱别找的，一级一些瑞买帮级别来的。莫里努拉多卡，印达人士都考拉比，印达欧巴都真的。印吉瑞个马真查比，鸟为印吉马九呢，他卡拉盖个气囊来的，小段的米索也撇的。莫里个阿丹偏拉的，替阿丹讲奥罗的，就拿看见的 source 个女的，来场比但心里头没见过衰渣来 A auto 七 A。一盆呢，三瑞呢，八比，你要奥马太些的，比脸看嘴的，比眼里头不是个逗比比的，这这表示你都没见过，三路高也老虎没的。OK， 结束的嘛嘞，搞嘛嘞，不搞么耍皮皮，把地拉得到不得个边边来的，头脑他谁没嘛的要搞这个谁嘴里的钱币安插来的。镇里个人家嘛，特别热闹的。历代泥头匠都把米个堆料到七道面上干的。奥这阵嘛，米谷人民家的，没水泥面个，请问个，打工奥起嘛，别的泥呀泥嘛吃的。这新瑞个一查别面呢，那专业行里个卖宝马别查的户有啥家的，嘛好吧，都罗米大叔泥家到泥呀吃的。Adra Masri Niga, Emu Inyabe, and Yeti Tendo Lego Mandu Pitti.
Tu ga in da miya ma ming la bong miya go te di. Amao so niya, le a dai so niya ri ma bin da sa ma ma pay sin on te yu nai di. Neba ma le le ne bisi miya go bo be di. Tu ni a du, ta a la ba ni ga lai ba li shi di. Kali a ngay ri ga le na ma lai cha di di. Ma do ngay zing a du ru ka sa ni cha di go ji li shi di. A ji song ta ga du chan ni ne ngay di. ကလေးမလေးသုံးယောက်နဲ့ပါနေသူကလူစင်မမိသူကိုခန္ဓာဆောင်ရွက်နေပြီးခေါင်းကငိုက်ဆိုင်ကြနေသည်ခြေထောက်ကပုံပြက်နေသည်မြို့လေးကမနှက်ခင်းနေအောင်အောက်တွင်ငြိမ်သက်နေသည်ပူတာယုံနှင့်ပန်းချံမိခိုးရောင်ကုံတုံလောင်ယုံကရထားလမ်းပေးမှရှိသည် ချောင်းလက်တက်အကွေမှာကိုးတောင်တွေရှိသည်ချောင်းကတိမ်ပြီးမိုးမခပင်များမှော့ပင်များနှင့်ပိတ်ဆို့နေသည်ရေစီးကနှေးကွေးနေပြီးရေတွေကချင်းတွေပောက်ပွားနေသည်ရှေးဦးတီထောင်သူတို့ကမြေပြန့်လွင်ပြင်တစ်ခုခြံထားခဲ့ရာယခုခါပန်းချံဖြစ်နေပြီးအလယ်မှာခမ်းမတစ်ခုရှိသည်အရှိပြားမှာအမတ်တိုဤဆိုထိုင်းသောတစ်ထပ်တိုင်းရှိပြီးမျက်နှာချင်းဆိုင်နေရာမှာသူတို့၏အိမ်သုံးစေးဝါးဆိုင်ရှိသည် အနောက်ဖြားမှာကျောင်းရှိသည်ပရိုဒင်းစတင်းကဒန်ဂါတာမှာအဆင့်အဆက်ကလေးများကိုစတင်ပေးခဲ့သည်လမ်းကပန်းချံအကွေတွင်ခွဲထွက်သွားပြီးစီးပွားရေးလမ်းတွေကတက်တက်ဖြစ်သွားသည်ရဲဌာနကအတင်းချိုင်းနှင့်မြို့အစွန်ကြားမှတည်ရှိသည်သိစီကတော့လမ်းမဟုတ်ပါလမ်းဘေးမှာဆိုင်အနေငယ်စီးဆိုင်နှင့်စတေရှင်ဟိုတယ်ထို့ပြင် E&M Press စတိုးဆိုင်ကအလို့ရှိရာအကောင်ရနိုင်သည်စာတိုက်ဘန်နင်းတယ်လီဖုန်းအိတ်ချင်းများကအဆောက်အုံတစ်ခုထဲမှရှိကြသည်နောက်ဆုံးမှခရိုင်အုပ်ချုပ်ရေးမှုယုံနှင့်စာကြီးတိုက်ပူးတွဲတည်ရှိသည်တံဂါတားဤအိမ်များကထိုလမ်းသွဲဤနောက်မှတန်းစီနေသည်ကျောက်စရစ်လမ်းလေးမှဝင်ရသည်ဆက်ပြီးသွားလျင်ဘောလုံးကွင်းသို့ရောက်သည် ဘောလုံးကွင်းရှိမြက်ခင်းစိန်ကတင်လီကိုမော့ကြည့်နေသည်ပပတ်လေရင်ကားများကမြက်တောင်မွေးတွေကဲ့သို့ရက်နာထားကြသည်အိမ်ထဲတွင်သူ့မိခင်နိုးလာပြီးခေါ်နေသည်မျက်နှာကျကြားမှရှင့်တွေအမင်းနှင့်ရိုက်တန်ကြရသည်တင်လီကမြက်ခင်းပေါ်မှလဲကျနေသောအဝတ်တန်းကိုထောင်လိုက်ပြီးနေရောင်ထဲမှအချောက်ခံထားလိုက်သည် အချုပ်သမအခန်းနှစ်စနေနေ့မနက်ပိုင်းဆိုရင်ဒန်ဂါတာဤမြို့လယ်လမ်းမပေါ်တွင်လေယာသုံးထရက်ကားများဤဆက်မြည်တဲ့နှင့်စမတ်ကြသောကြီးလက်မိသားစုများကိုတင်ဆောင်လာသည့်ခိုင်ခန့်သောဗြိတိရှားလုပ်ကားများဤအသံနှင့်ညံနေတော့သည်ကလေးငယ်များကိုကလေးကြီးတွေလက်ထဲသို့အပ်ပြီးပန်းချံထဲသို့ပို့လိုက်သည်ထိုမှသာမိခင်တွေကဈေးဝယ်ပြီးအတင်းပြောနိုင်ကြမည်ဖြစ်သည် အမျိုးသားများကအဆုလိုက်မတက်ရက်လျက်မိုးကောင်းကင်ကိုမော့ကြည့်ပြီးရာသီဥတုအကြောင်းပြောနေကြသည်။ပန်းပွင့်ဒီဇိုင်းနှင့်ဂါဝင်များဝတ်ဆင်ပြီးသကလတ်အုပ်ထုပ်များစောင်းထားသောတောင့်တောင့်တင်းတင်းဝဝအမျိုးသမီးများကစပွဲမှထိုင်ပြီးကန်ဆမ်မေးလက်မှတ်များရောင်းချနေကြသည်။ဆာဂျင်ဖာရက်ကဖုန်ထူနေသော Triangularia。忙度尼亚人，要地表拍太内地路眼尼马兰片古比，不然伊斯多山都多的。蒙娜比莫古，阿片片路多阿兰宝马送的。Good morning, Mona。明夜过只只摸摸片要比索。明夜若是变时阿讲呢，路牛臭皮路亚比路表嘞，Mr. Messini嘞。 မိုနာကစကားပြောလျင်ရှိရှိဆွဲပြီးပြောတတ်သည်။စာကျင်ကသူနှင့်စကားပြောလျင်တာယာနာပြောပွဲတရတန်နှင့်ပြောလိရှိသည်။အလျင်မလိုနဲ့မိုနာ။ဝီလျံကမကြခင်အလားအလာကောင်းတဲ့အပြုတ်ကြီးတယောက်နဲ့တွေ့နိုင်တာပဲလေ။သူကတယောက်တော်တော်ပြုံးပြီ။အခုတောင်သူကတနေ့ရမှအလုပ်ဖြစ်နေရောပေါ့။ဟုပြောသည်။ မိုနာကအနေငယ်တွန့်သွားပြီးဆွဲတာလက်ဖြားမှအမွှေးကိုဆွဲနှုတ်ရင်း
没有了这样牛的米的眼睛破牙的是无路标的。沙金嘎木那乌干波嘎将地的刚才你的路面压到最一切年出他的欧洲国际来的。都一个你过行嘎里两台买那边一起站你的。乖乖你的嘎他买下牙的我乐乐木比来比里木那。阿姑阿嘎都在你的情侣专程来买牙买钱你呗。阿姑的片阿奴的没没大礼包。木那嘎的嘎嘎一的。我把马不要打米狗鸡巴啦都如果母里人母里干女都里马家里的老嘴狗第一次的心梦女最深的沙女这单女转世爱臭三样不是女弟弟有人呢没有的米阿威车里长地家的不老东家的嘞没有人眼睛就飘了呗好吧嘞没有没有都过都带眼睛的都露出哪里沙金阿彪彪比赛内都稳妥的。木那嘎都一天马鸡摸你到了干部阿哥摔臭皮，哈你到不是狗逗你的，是许多木伢呢好鸡地鸡搂你的。Alvin Brett， 都是你 Muriel，The Me Gatru，Regina Blood。大阿阳都留家，虽然比我的亚细酸年高涨，弟弟闹嘛心里咋的？家出家，三大狗年狗早都过干的，都家抽的个九年七比两年撇的，这个转正那把老虎杀进阿嘴里的。Mrs. Muriel 家，抽老不是明年狗妈养差亚人转正的。当阿刚大哥在闹那嘛差别 ，Reggie 那个里片东这样的，阿大瑞哥先因为西屋里都差别，我屋长老的 ，Mr. Elvin 个演技多嘞，西部都西西的，阿最新那个派对差别，那没来西他的的，西外都咩拉脸，家住臭玻璃先少那边，阿最新一面个臭表里西的。沙金家刚才那么大米个弄上来的，你来家人正好罗宝龙的妈哩，不如问那个毛垃圾没好啦。啊，老弟来沙大爷后面，比罗马达拉那弄嘛把爷爷洗洗耶，不牛哩也干熟的。正好我今天啊，别个被沙阿盖呢，哪个破沙吧别吧，你出家看戏的得来进路吧。卢比奥吉伊拉巴变身穆里果，都给叫内家皮的。都给是白天内看西扎里么家看那外的。牛马都给拉巴山内阿东阿彪上卢皮米虎，牛里也给彪的。都准备啥片内什么？在地里看见别大差的个眼睛内的。家出家刚扎宝马，牛的米麦森面那碰过欧吉呀。牛的米拉拉里个，阿皮内阿皮阿怪，今天阿三年抽查到，是个个偏僻里头帮我追下的，哪个阿三伢个陪住帮伢抽皮给他的，咪咪巴达帮衰皮，哪张都是个里抽把骨头，啥张我来追下的，家出家没有打到阿皮内皮来的。阿臭八月两片孤单的，沙金一走开，瓦皮都蹦得整个两臂起来的。皮毛如一嘎嘎，变成男人一叉的，家里马路都要拆你的。家出个西方马穿几米表呀？西南马都怕给伊。家出，他妈破家外面都要你的，我靠，当家的。Windswept, Cresma, Miss Mona ne, Mrs. Alice Beto Shia now pay bao si do, sin we za ma pya pi toa di. Alice Beto hanji benji lo da di. Tu ga le da ma da mi pya pi, chan da do noa mui miu du il ta nin la cha di. Do do, nao ma tin da la ma chan da man di ya di. Tu ga di di gui gui ne, tin da ong da da miya bing bi na kao si di.我咋比见到木样似的？都讲那边要来年为什么阿爷会这边，大门因这个冲他的？
let ma let her let so abin, saying the thing lady see tado let so go with Cindy. The me pituga me can be man yin yin le yabby, let I'm boago long chin needy. A muya jammy kept yap yap your dead dog, Muriega. I wrote the Milia la babi swan sashi to bar. William bear wapping out daddy. Gatru gap yombi. William Piaobila Monaga. How dare do up? Jamasa needed who do making up shabby beauty. The me, Mrs. Bumora, Puerta Luzan Lure. Nazabe more you umlashe. William Yaming are Puerta Messare. Muria gap your bendy. Sit up Yanara, sent out a went down medum hobuno. Alice Becca goes short eight head of Puerta Nico, tenny dog car trouble, sound edgy be jay long swab your light digger. William got a lot of my juice all around, ma, did him up and nibble hobble. Do I keep eating Nangabby? A tat and lie in a yon honey gabby lay, but who do daddy so lobby? Do Ned then dorm me? A poor poor will detail wait any yama shy out, Molly. Car true got nama lie be Alice Becca comb or mother song to yago car tabby.And did damn we injured him at the cuckoo she needed, who beauty. Alice Becker. Puerta nips him up. Mahopo bosa nida, dimatibala. But you low way will loan navy. A quite a piadigo, I own sighty need daddy. Mrs. Bumor, Bahama, Mapio Nike, Mam Uriaga. Tomorrow ye as he die mabe, who beau lady.William Bumoga, Meninaga, Danga da do yaldi. Tingly me yaki, nai in nanga and lorin pity. Tuga, a twin by mung a lipido. Ah, Miss Dildwin, Sibu ye call it a caddy. Yet have a man send the name to making up her libby, Barna Peco, Lenny Obi. Nadaga, Nagan and Missy go be like every hoop your lady.Yaku garborin tie you a mean in your mago soundy. Tanga da drin saga do palmborin, tea moali and shitty. New lay lamb, ma tango boshi, daisy doji laya, me go then we do yaddy. Two daddy long head on him yan swagabin, Ludi yaga, jujo lado, do like mosum yago, tea and sow caddy. Sabi yamitagi ma yoti yaddy song doddy. Gansiga by Saint Dwabi.Down see ma, my bow yen, drink to big eddy. Down go name yinny yago see, bob bonny young big eddy. William ga, down go bob ma nearly and gow me, that that see pitoli along go me and I thee who say goo yin giddy. That being chubby, a sheep and see ma loom bim yaw, then chai, yagim yanny yet ha na do. To ma bu jarro me sign in the sam yaw, how noem be city guani do aim yaw tea giddy.I am not a good demand that only me who see you be the good to my teacher, better than the young one, meaty. Got a car point to other pin, learn to addy. Munaga now come out when time be. A mea come on like it. Sign up out, he mount to addy. Pretty in Yago Gabo Denizen, try to end on Minkley got a car about my shabby, beyond pianity.Through the army now can ga, Namya, demya, ye ye semya, gata yamya, jumya, she by mya, minko himya, jui ye domya, sadi rupity. Gatra the name Munaga, nan ye be. Do you not hide my nasi de who so thee? Do me gang ale, not a lemadebu who be, you do mutari go see like thee.And be same mom, you the mimia, see way to mian in side by shimyaga, Ludo lamborin, so young be. Down gong bottle, mojini daddy. Met Molly a ma cubatu needle, who willy and ga meedy. Mate they not do any mapo who making up shitty. Tell your tension need a million need it. Alice Becca got now, mamma, lady be. Gaia sent who all I did.Sajenga, mune, oto ye mu yon shema kana nabi, dagong sito, asai jidi. Billy and Lambert do lejidi.
Nancy Pickett ga sii sai ne twin tapyet si ko mi ni di. Fran ne Paul Bandero ga ayet ba ma thwat la bi sa ji dai a pyin ba shi. Ruth ne Prudence Jim ye ma ro than la ja di. Tu yi yong a paw dat twin kaung si lu ji phit tu. Even Patty Men ga coffee kwat ko kaung yu bi.ပရင်ပါမငေးရန်သူဤစုံလေကလထိုင်ကြီးကိုလှဲ့လိုက်သည်သူခုံထလိုက်သဖြင့်ကော်ဖီတွေဖိတ်ဆင်သွားသည်သူချိန်ဆလိုက်သည်အနောက်လမ်းများတွင်ဘျူလာဟာရီဒင်းကအိမ်နေအဝတ်စားများဝတ်ဆင်ထားပြီးစပင်တွေလိတ်ထားသောအင်ရှင်မများကြားတွင်လူလာခတ်ပြေးပြီးသူပြန်လာပြီမာတယ်ဒန်နစ်ပြန်လာပြီသူတိုးတိုးလိုက်ပြောနေသည်အမိုက်တွင်နာတွင်မေမက်ဆွီနီကသူ့သားတက်ဒီနောက်ဖေးကွက်လက်တွင်ရက်ပြီးဘရန်ဒါမှဘောင်းမီပွပွဝစ်ထားသောတွယ်လျသည့်မိန်းကလေးကိုမော့ကြည့်နေသည်ကိုကြည့်နေသည်သူ့စပင်တွေကလေးမာလွင့်နေသည်မေကလက်ပိုက်လိုက်ပြီးမျက်မှောင်ကျုပ်လိုက်သည်စာချင်ကစပွဲမှာထိုင်ပြီးအာယုံဆူးဆိုက်ထားသည်သူဤချိန်ဆအားကောင်းသောလက်မနှင့်ခြုံထက်နေသောကက်ကြီးကိုကင်ပြီးပိတ်ဆကိုတကြည်ကြည်မြည်တဲ့နှင့်အတူညှက်လိုက်သည်ကလေးဘွားကဟိုရေရှိုဖာရက်ကလေးကမိခင်နှင့်အတူမဲဘုံရှိအုတ်ထုတ်ဆိုင်၏အပေါ်တန်းမှနေကြသည်သူကြီးပြင်းလာသောအခါရဲတပ်ဖွဲ့တဲသို့ဝင်ခဲ့သည်သင်္နန်းစင်ခံနာပြီးသောအခါဟိုရီရှိုးကအထက်လူကြီးများကိုသူ၏ပုံချမ်းများဒီဇိုင်းများနှင့်ချဉ်ကပ်ခဲ့သည်သူကရဲဝတ်စုံဒီဇိုင်းအသစ်များဖန်တီးခဲ့သည်ရဲတပ်သားဖာရက်ကိုဒန်ကာတာတို့ချက်ချင်းပို့သည်အစွန်ရောက်ရသည့်ဥရုများရှိပြီးအေဂျန်ဒိတ်စိတ်သောမြို့ကိုရောက်ခဲ့သည်ဒေသခံများကရဲအရာရှိအသစ်ကိုသဘောတွေ့ကြသည်ရခင်အရာရှိဟောင်းကဘောလုံးကလပ်ကိုမဝင်ရောက်သလိုဘီယာအလကားတောက်ခွင့်လည်းမပေးသူဖြစ်သည်စာကျင်ကရာဒီဥရုအလိုက်သူ၏အဝတ်စားများနှင့်အုတ်ထုတ်များကိုကိုယ်တိုင်ဒီဇိုင်းထုတ်ပြီးချုပ်လုပ်သည်ကိုလုံးကိုပေါကကြီးကျူးစရာမရှိတော့လဲအဝတ်စားများကထူးခြားသည်တစ်နှစ်တစ်ခါခွင့်ယူပြီးပြန်လင်းဝတ်စားရသည်ကိုနှစ်သက်သည်တန်ကာတာတွင်မူအိမ်ထဲမှသာဝတ်ဆင်သည်နွေဦးရတီမှာခွင့်ယူပြီးမဲဘုံမှာနှစ်ပတ်နေသည်ဈေးဝယ်လိုက်ဖက်ရှင်ရှိုးတွေသွားလိုက်ပြာဆက်ကြီးလိုက်နှင်ပြောသည်သို့တော့အိမ်ပြန်လာရသည်ကိုနှစ်သက်သည်သူမရှိလျင်သူ့ပန်းချံကထိကြိုက်တော်သည်စင်ကာဆက်အရှိမှထိုင်ပြီးခြေအိပ်ရှိဆွတ်ထားသောခြေထားကြွင်နှင့်ဆက်နင်းတော်သည်အထက်အောက်လှုပ်ရှားနေသောအက်အောက်မှစကက်ချုပ်ရိုးများကိုအလိုက်တင်ရွှေ့ပေးနေသည်ဘောလုံးခွင်းစီမှကာဟွန်းတံများနှင့်အာပေးအော်ဟစ်တံများပြန့်လွင့်လာသည်အမျိုးသားလူငယ်များကအထူးတန်းမှဘီယာတောက်နေကြသည်အုတ်ထုတ်တွေစားပြီးမိခိုးရောင်ကုတ်အင်းကြီးများဝစ်ဆင်ထားသူများကအဝတ်လဲကန်များအနီးမှစုယုံပြီးအာပေးအော်ဟစ်နေကြသည်ယနေ့ဖို့သူတို့ဇနီးများကတိုးမွေထိုးခြင်းကိုထားပစ်ခဲ့ပြီးအတင်းတိုင်းကိုလာရောက်ကြည့်ရှုကြသည်လူသူကင်းမဲ့နေသောအစားတောက်တံမှပိုင်မုတ်များကမိကျွမ်းပြီးပြာဖြစ်နေသည်ကလေးများကဂိတ်မုတ်ပေါ်မှခရင်များကိုယူစားနေကြသည်လူအုပ်ကြီးကအော်ဟစ်လျက်ကာဟွန်များကဆုညံ့နေသည်တန်ကာတာနိုင်နေပြီစထရီဟိုတယ်စီတို့အတန်တွေပြန့်လွင့်လာတော့ခါဖရက်ဘန်ဒယ်ကခြံထဲမှကလထိုင်တွေကိုအရက်ဘားထဲသို့တည်ယူလာသည်တခါကဖရက်သည်အရက်ကျိုးဖြစ်သလိုသူ့အသားရည်ကလည်းအရက်ဆိုင်ကအရက်နှင့်ရွှဲနှစ်နေသောအဝတ်ကဲ့သို့ပွားရောင်ရောင်ဖြစ်ခဲ့သည်တနေ့သောအခါဘားကောင်တာနောက်မှရောင်းနေရင်အရက်ထက်ယူရန်မီအောက်တကားကိုဖွင့်သည်လိမ့်နေတဲ့မီယူရန်နောက်ဆုတ်လိုက်ရာပျောက်သွားသည်ဆယ်ပေမြင့်သောမီအောက်ခံမှတမန်တလင်းပေါ်သို့ထိုးကျသွားပါသည်အရက်ကိုယူပြန်တက်ပြီးအချိန်တန်သောအခါဆိုင်ပိတ်ပြီးအိမ်ပြန်သွားခဲ့သည်နောက်တစ်နေ့မနက်စာစားရန်ထွက်မလာတော့အခါမှာပါးကကြက်ပြီးကြီးမှ
ချီရောင်းနှစ်ချောင်းရှောင်းကိုင်းညိုမဲနေသည်ကိုတွေ့ရသည်ဆရာဝန်ကချီတလုံးယူနှစ်ချောင်းလုံးကျိုးသွားသည်ဟုပြောသည်ရခုတော့ဖရက်ရက်ပြတ်သွားပြီဖြစ်ပါသည်မိဖို့တဲ့တွင်ပါးကဆင်ထရစ်လုံရန်ပါမုံတွေထောပတ်တော့ရင်ခရမ်းချင်းသည်များဆက်လက်ရွံ့များရေးစေးရင်တချင်းညီးနေသည် ပိုင်ရှင်ဤစနီအခန်သူဖြစ်ဆွဲဆောင်မှုရှိရန်လိုအပ်သည်ဟုယုံကြည်သည်ထို့ကြောင့်ညတိုင်းရွှေရောင်စပင်ကိုပြင်လက်သည်နီဆိုနှကန်းနီနီဆိုပြီးလိုက်ဖက်သည့်ဖဲချိုးများတက်ဆင်သည်ဂျာဖနန်မြင်းမြင်းကိုတစ်ခွက်ခွက်မြည်အောင်စီးရသည်ကိုနှစ်သက်သည်အရက်လာသောသူများကသူ့ကိုမြင်လျင်အုတ်ထုတ်ချွတ်ပြီးအယူအသိပေးသည်လက်သမားများကယုံသားများနှင့်ရာခင်မှဖျုံသည်များယူလာကြသည် ရက်ထဲမှာမြို့သမီးများကနှကန်းကိုမဲ့ရွက်ပြီးတယောက်ပြုံးနဲ့ပါနေဖတ်တဲ့နေစပင်ပြင်တာမဟုတ်လားငါတို့ကတော့ဆိုင်မှာသွားပြင်ဖို့ပတ်စံမနှမျောပါဟုပြောကြသည်သူတို့ကမင်းကိုမနာလိုချားလိုပါဟုဖရက်ကသူ့ဇနီးကိုအားပေးသည်ထို့ကြောင့်ပါကမနဲ့တိုင်းမှန်ရှိမှရက်ပြီးရွှေရောင်စပင်နှင့်အနီးရောင်ပုံရိပ်ကိုကြည့်ပြီးကြည်နက်နေသည် နောက်ဆုံးအုပ်အော်တဲ့ကြားရပြီးကလပ်ဤတချင်းတံများဘောလုံးကွင်းစီမှာကြားရပြီးဖြစ်သည်ဖရက်နှင့်ပါကဘာနောက်မှာဖက်လိုက်ကြသည်စာကျင်ကခဏရက်ပြီးဟူရေဟုအော်သည်စေးဆိုင်နေသူရောက်ရှိနေသောအမနက်ကအုပ်အော်တဲ့ကိုမကြားလိုက်ပါသူကရင်းရက်ချီ ဓာတ်ပုံဆိုင်မှာရောက်လာသောဓာတ်ပုံအထုပ်များကိုဖွာရင်းအလုံးရှုံနေသောအကြောင်းဖြစ်သည်ဖွင့်ထားသောရေခဲတံတားမှမီးရောင်အောက်တွင်အဖြူအမဲဓာတ်ပုံများကိုကြည့်ရှုလေ့လာနေသည်သူ၏ရေခဲတံတားထဲတွင်ပြုတ်ဝက်မှုဘောင်းစုံရှိသည်ငါးကြည့်စီများစေးလုံးရောင်စုံများကိုတိုင်ဖော်ဆက်ထားသောစေးများဝမ်းနှုတ်စေးလိန်စေးမေ့စေးအနာအုံစေးစေးဖက်ဝင်အပင်များ သူ၏ရေခဲတံတားထဲမှပစ္စည်းများနှင့်မြို့လူတို့ကိုဖြည့်ဆည်းပေးသည်သူတို့လိုအပ်ချက်ကိုသူသာသိသည်အနီးဆုံးဆရာဝန်ကမိုင်30ဝေးသည်ဖစ်အိုဘရိုင်းဓာတ်ပုံများကိုသူကြည့်နေသည်သူခင်ပွန်ဟမ်မစ်နှင့်ဘူတာယုံရှေ့တွင်ရက်ပြီးပြုံးနေသည်နောက်တစ်ပုံကရေဂျီနယ်၏ဖုတ်ကားအနက်၏ဘေးမှစောင်းပေါ်တွင်လဲလျောင်းနေသည် သူအင်ကြီးကျယ်သည်များကိုဖြုတ်ထားပြီးစကတ်ကိုမတင်ထားသဖြင့်အတွင်းကန်ပေါင်းမီကပေါ်နေသည်မစ္စတာအယ်မန်နက်ကတောက်ခေါက်လိုက်ပြီးမကောင်းဆိုးဝါးတွေဟုရေရွက်ကဓာတ်ပုံများကိုစအိတ်ထဲသို့ပြန်ထည့်လိုက်သည်ရေခဲတံတားထဲမှအဖြူအနှစ်တွေပါသောဖန်ဘူးကိုထုတ်သည်ဖစ်ရောက်လာပြီးကျမဟိုနေရာရာလို့ဆေးပေးပါဟုတူတူလေးပြောသွားသည် သူခင်ပေါ်ကြောင့်ဟုတ်ဟဲ့မတူဟုတွေးလိုက်သည်ဖန်ဘူးကိုဖွင့်သည်သူ့ဘေးရှိလက်ဆေးကံပေါ်တွင်ထားသောကြီးချွတ်ဆေးတစ်ချို့ကိုလက်ဖြင့်နှိုက်ယူပြီးဖန်ဘူးထဲသို့ထည့်ပြီးမှွေလိုက်သည်ထို့နောက်ဖန်ဘူးကိုပြန်ပိတ်ပြီးဆိုင်ရှိမှဆင်ပေါ်တွင်တင်ထားလိုက်သည်သူကရေခဲတံတားတကားကိုပိတ်လိုက်ပြီးလက်နှစ်ဖက်နှင့်ရေခဲတံတားဘေးအစွန်းကိုဖမ်းကင်ထားသည် အင်ကနဲ့အတန်ထွက်ပြီးတကူလုံးတောက်တင်းနေသောအဖိုးကြီးကကုန်းနေသောခန္ဓာကိုအောက်ပိုင်းကိုအာယူလှုပ်ရှားပြီးခြေထောက်ကိုဘယ်တလန်းညာတလန်းကြိုးစားလှမ်းသည်ထိုခဏတွင်သူကဆေးကောင်တာကိုခလုတ်တိုက်လိုက်သည်မှာဘေးမှကောင်တာကိုတိုက်ပြီးမှရက်သွားသည်သူဆိုင်မှာဆင်များနှင့်ကောင်တာများတွင်ဘာပစ္စည်းမှထည့်မထားပါ အမြင့်မှရှိသောတန်စကားများတက်ဆင်ထားသည့်မှန်ပြီးရောများထဲတွင်သာထည့်ထားသည်ဒုမတာသူတိုက်မိ၍ကွဲရှာမိကိုစိုးရင်စရာမရှိတော့ပေ။ယောဂရင့်နေပြီဖြစ်သောပါကင်ဆင်ခြေတုံလက်တုံယောဂကြောင့်ခန္ဓာကိုယ်ကိုင်းနေပြီးခေါင်းကရှေ့သို့တွဲကျနေသည်။မျက်နှာချင်းဆိုင်ရှိသူ့အိမ်သို့ကူးသွားရဖို့ပင်ခက်ခဲလာသည်။တိုက်မိခိုက်မိခြင်းကသူနှင့်မိတ်ဆွေဖြစ်နေပြီး သူ၏လက်ထနန်စီမရှိလျင်ကဲတင်မည်သူဝေးလာသည်သူ၏ဖောက်သည်များကနှုတ်ဆက်ကြလျင်
young counter nama, do tape young piango dam yin jayadi. Do yoga jin la doka, menimanya do ludo lanko do do boadi. Oto ye yashi, Mr. Even Betty Mingo, sa ye be dijatadi. Nancy la di ti, counter ma quick help be sounded. Jamaya be boss.Nancy got to go, let mamma to every sign a ship out to call daddy. Otto go be in some baby, lazy go dintin baby. Nice side, Johnny dog out on gombi. Dinero should go to go and I do be late. Tell ya, did you get a miata babu? This I'm a lazy way, but did you mean I should look your get it? Do go go into my swabby, ludo, lambo to call daddy. Lanshin machine, jibby, boss go a tie ya, don't be like it.Tu gam yang nacin saya ngaji wama, wisha nanti ni do. Seni si do terlalu lugu dua rodi. Tu seni gaku sih lekai tapi, tu gak auto go jenai di ni. Tu engko caca momo yadi. Windswept mamu.Ebers Pumoga, Mibo Dedrin, do da zine dedo, Wakao Gengo, see Nin Lake Benidi. Willianga, Bolongwin, Willegan, and Mudari, Niji Monidi. Atema Willis lay ye to Nidumia, Tama, Twee Namia, T. Amyai, Autodo, and Namia, Yanidi. Duga, Duga, Bombay, Amyani, and T. Dandumia, Dudo, so Nijada, the Chimiani, and Twenta Wimps, and Nidi.Scotty Bonnet Daburega, a jacko so tawing, William and Nama Pionidi. To e noone, they quay be poa yawnid on the conga ni yenidi. Denilian Gabstan, cigarette boot out the pin, a semi-pier town so needy. To ga came bump in Nilagal, mean sea joggy a pillagal, my army and do pity. To dog gang gang lasa, army and muyabi ludi mia ladi ma.Do a year poor ma treadle, check a year down pity. Do got town let dead in the yama, little wet town, do a year poor city. Do by that, do dog pity gam yabby a chugo yandy. Do got bolum wet jump yabby, she more laya, town so labby, nyanati, kayan yang dan dwaddy. Prep and dog, a balloon pongo, drenching swan, tucking their pimpy, panguette, do long tail laya, be yam ya, mute the laddie. Pashi ma tiny dog, Hamish O'Brien, she do tabby laddie. Do got a mute tweet, da da di, tea, sound needy. Follow on way can appear to do myaga, knee laddie. Lenny Matinui, so be a yes, I need to win la jaya. Lay in the arm way got a carre, bar labby, a candy ma soon yan doarodi.爸爸我留了一户来对山镇比表表你的。留爱只要一高叫我都没时间都问哪的。在查都没个来的里查没家的。多多包一桌个最妈咪拿出的。佛家都一这个没别人过你个的。都比亚到你的个年纪的。保罗的妈咪家的亲属人包个装在多家的。都个八百多来几来呀？那靠嘛，瞄得干你的。八个，威廉老虎首先，弗兰克拿都要拉比，威廉啊都没那对么主，比那主人老虎彪来的。后半夜威廉嘛的心好巴不虎彪比，啊瞄得我都彪来的。都怕给一彪我彪来先，这几个拿个要拉的。我都得是要将表皮皮啊，也唔拉把副表的，把个得变设计差来的。这是我都少你的，今天老奶奶念好了。这是个得千文素养，威廉来把端的，把个是毛二黑皮一些最到你的，威廉个面试的送来记的，弗兰克来把个面试别么看没来记的。沙金阿爸瓦玛尼约普拉古都勒玛拿一个图表的，让你抄拿一些笔，普拉古勒玛抄表的。
Baga sajin si labi. Hukamali mata piang nebiso. Sajin aga ni biadi. Tuayan pian laidi. Tua jaiman nebau no. Namatiu. Upiobi tratua rodi. Baga sine do piang labi bia de quang edi. William she do da cha baby chicken swap yung pian laidi. Sajin aga nama yabi sine de do lanji di. Sainema Luri de Chenri Suni Jadi. Sajinga Gama begin Layarodi. Munin Riga Gashi Mambo Dinni the Pin, Waipa Ni Topi Yadi. Patama Town let the Petu Dwabi, Scotty Yepuma, the Kori Wimma Win Sisidi. Biro Yetta Lemma Dinzain Petu Moundi. Regina Bled E. Port Gago Dridi. Patimba Driga Ninri Zang Tego Mamia. Gaga Dinzain Guri Nama Lonidi. Atema Reginega Fate Obra e Gima Dosh and Arigo Gibi. Niha Jim Mani de Jombin Lobe Fate Husobi. Nan Lidi. Dukimbo Hamish Gamu Bad Edwin Quimbi Yago So Downidi. Shooting said, Do same in Yasin. Would you mean Tim Benassin would write a sensory drama? Jesu didn't she buy a ship? A can it? Sending him in a bicycle, then got a new.